Tenanalo Mingalawa TV Dodi Tenana number chop your body, video number chop your body. A shema, video Nagu Shivare, Majurun in it, as I don't keep you do about it. If you do number choma, Janodi, Lukana Kuye Loshamu, Jango, Jano Chenlin, Tembiabi Machabare, Lukana Kuye, Loshamu, Patabio, Jano Sunset Jimmy's way, movement Tongu Shivare. Sagittal plane look for a movement, eh? Frontal plane look for a movement, eh? Transverse plane look for a movement. Movement don't we see about it? Hello, do your daily life, ma? General, lots of the loaded a karma. Every plane of motion, tongu, pavo, lua, by. Okay, plane of motion, tongu, makizo, mu, suing. General, ye, canago, ya, hanjam, and yuau. General, do your function, ya, appears on loja, and go to a suing. A plane of motion, tongu, table. ကျွန်တော်တို့တွားလာလို့ကြဒါမှမဟုတ်လေ့ကျင့်ခန်းလုပ်ရင်အဲ့ဒီ plane of motion သုံးခုလုံးပေါင်းလေ့ကျင့်ခန်းလုပ်တင်ပါအဲ့ဒါဆိုရင်ကောင်းသောလေ့ကျင့်ခန်းပုံစံတစ်ခုเนาะအဲ့တော့ဟုတ်ပြီဒီ plane of motion ကျွန်တော်လက်စီတဲ့ညံအောင်ကြည့်ကြည့်ပါကျွန်တော်ဘေးပခုံးနှစ်ဖက်ဘေးမှာစသွားလို့ပြဒီမှာနေရာရေးရှိတယ်ဒီဘက်ဘေးမှာနေရာရေးတစ်ခုရှိတယ်ကျွန်တော်ဒီနေရာနှစ်ခုယာရဲရောက်နေရာနှစ်ခုယာရဲမှာကျွန်တော်တုပ်လို့မရအောင်အဲ့ကျွန်တော်ဘယ်လိုမှမလုပ်ဘေးတိုက်ဘယ်လိုမှရွှေ့လို့မရအောင်အရှိတုံအနောက်ကျွန်တော်တရားပဲလုပ်လို့ရအဲ့တော့ကျွန်တော်ဘာလုပ်မလဲစကွတ်ထိုင်ထားလုပ်မယ်ထိုင်
front up plane jump jome front up plane jump jome so yin khana ku a shi chan ne a naw chan ko pai phet da aw di lo bya chanaw ga chanaw naw ma nayan shi de nayan shi de chanaw a lo sao cha mu di a shi naw chanaw lou lo ma ya daw chanaw a shi chan ne a naw chan ko pai ya daw chanaw di be dai be lou cha lo ya haw da haw a lo a shi naw lou cha mu ga sajet de plane so yin be dai lou cha mu ga front up plane ma front up plane ရဲ့ sagittal plane နှစ်ခုရှိတယ်အဲ့တော့ front up plane မှာဘာလေးခြင်းငံနေလဲအာ sagittal plane မှာဘာလေးခြင်းငံနေပါလဲဗီဒီယိုရဲ့အပေါ်မှာကျွန်တော်စာရေးပေးထားပါတယ် PDF file လေးလည်းလုပ်ပေးပါဦးအဲ့ဒီလေးခြင်းငံတစ်ခုစီကိုဗီဒီယိုရိုက်ရှာကြည့်လို့ရပါတယ်နောက်ပြီးတော့ plane of motion နဲ့ပတ်သက်ပြီးဆင်းပြထားတဲ့ဗီဒီယိုလေးကိုလည်းဒီမှာ comment ရေးပြီးတောင်းပေးပါအောင်ကျွန်တော်တင်ပေးပါအောင်ခင်ဗျာနော်ဟုတ်ပြီ transverse plane ဆိုတာကဘာလဲဆိုရင်ကျွန်တော်တို့ခန္ဓာကိုယ်ရဲ့ကျော်ယူရှိတယ်အဲ့ဒီခါမှာဒီမှာပခုံးယူဒီမှာတင်မစုံယူအဲ့တော့ပခုံးကိုအားပြုပြီးတဲတဲ့ movement ရဲ့ခါယူတင်မစုံယူတဲတဲ့ movement ဒီကျော်ယူရဝင်ယူအဲ့လိုလှည့်တဲ့ movement တွေကိုကျွန်တော်တို့က transverse plane လို့ခေါ်ပါတယ်အဲ့ transverse plane မှာဘယ်လိုလေ့ကျင့်ခန်းတွေပါလဲအဲ့ဒီဟာကိုဒီဗီဒီယိုထဲမှာကျွန်တော်စာနဲ့ရေးပေးထားပါမယ် workout session မှာကစားချိန်တစ်ချိန်မှာ plane of motion သုံးမျိုးလုံးပါတယ်အဲ့အင်မတန်ကောင်းပါတယ်အဲ့လိုပါအောင်လည်းရေးဆွဲဖို့လိုအပ်ပါတယ်ရွေးချယ်လေ့ကျင့်ဖို့လိုအပ်ပါတယ်အဲ့တော့ sagittal plane ရဲ့လေ့ကျင့်ခန်းတွေကဘာတွေလဲ front up plane ရဲ့လေ့ကျင့်ခန်းတွေကဘာတွေလဲ transverse plane ရဲ့လေ့ကျင့်ခန်းတွေကဘာတွေလဲဆိုတာကိုကျွန်တော်ရေးပေးထားပါတယ် YouTube မှာဗီဒီယိုလေးတွေရိုက်ရှာပြီးကြည့်လို့ရပါတယ်ကျွန်တော်တင်တယ်မှာကျွန်တော်ရှင်းပြထားတဲ့ဗီဒီယိုလေးဒီမှာတင်ပေးဖို့ဆရာ plane of motion ရဲ့ဗီဒီယိုလေးမှန်ပေးပါတင်ပေးပါဆိုပြီးမှန်ပေးပါကျွန်တော်တင်ပေးပါတော့ဆိုရင်တော့ကျွန်တော်တတိရှိမှာမဟုတ်ပါဘူးเนาะအဲ့ဒါလေးတော့ကျွန်တော်ကိုကွန်ကြီးပေးသေးတယ်အာဟာရအကြောင်းလေးစပြီးရှင်းလင်းရေးလုပ်ရှင်ပါတယ်ဒီပညာဒါနသင်တန်းရဲ့အစမှာကျွန်တော်ပြောခဲ့ပါတယ်ကားတွေမောင်းတာနဲ့ပတ်သက်ပြီးကျွန်တော်ပြောခဲ့တယ်ကျွန်တော်တို့ skeleton muscle အကြောင်းပြောတဲ့အချိန်မှာ land cruiser နဲ့ toyota belter နှစ်စီးရဲ့စွမ်းအင်အသုံးပြုကိုကျွန်တော်ရှင်းပြခဲ့အဲ့တော့ skeleton muscle ဒီကျွန်တော်တို့ခန္ဓာကိုယ်လှုပ်ရှားသွားလာဖို့အတွက်ပူညီတဲ့ရန်နေရအဲ့တော့ဟုတ်ပြီရန်နေရဆိုရင်သူ့ကိုလည်ပတ်ဖို့လောင်းတာစွမ်းရင်လိုအပ်တယ်ကားကြီးကဟိုမှာဓာတ်ဆီဒီဇယ်တွေသုံးတယ်ဆိုရင်ကျွန်တော်ခန္ဓာကိုယ်ကဘာစွမ်းရင်သုံးမှာကယ်လိုရီလို့ခေါ်တဲ့လောင်စာတွေအသုံးပြုမှာဖြစ်ပါတယ်ကယ်လိုရီဆိုတာကဘာလဲသူ့ရဲ့ definition ကိုပြောမယ်ဆိုရင်ရေ1 gram ကို
degree Celsius မှာအပူချိန်မြင့်တက်လာစေရန်လိုအပ်တဲ့အပူစွမ်းရည်ဖြစ်ပါတယ်။ကျွန်တော်ခန္ဓာကိုယ်ကြီးလေပတ်ဖို့နဲ့ကိုယ်တွင်းဇီဝပစ္စည်းအားလုံးလေပတ်ဖို့အတွက်ဆိုရင်လောင်စာကယ်လိုရီလိုအပ်ပါတယ်။ရေဘူးရအဖြစ်အရွယ်ရောက်ပြီးအသက်ဆက်ရှင်နဲ့ပြည့်သွားပြီးကျန်းမာတဲ့သူတယောက်ရဲ့အုံနောက်တွေအုံနောက်ကျွန်တော်ပြောခဲ့တယ်ကျွန်တော်စိတ်နဲ့ထိန်းချုပ်လို့မရတဲ့ကြွက်သားတွေဟုတ်ဗီဒီယိုတင်ကန်းနံပါတ်1မှာကျွန်တော်ပြောခဲ့တယ်။ဒါ၄လေကျွန်တော်တို့အိတ်သွားပြီမယ်။ဒါပေမဲ့နှလုံးတွေအဆုတ်တွေကရက်လို့မရဘူး။ရက်ရင်ကျွန်တော်တို့ရှော်ရမယ်။အဲ့ဒါလည်းသူအုံနောက်ကစီးကျက်ကျက်အလုံးလုံးနေ။အဲ့တော့အုံနောက်တွေနှလုံးတွေအဆုတ်တွေပုံမှန်လဲပတ်နေဖို့အတွက်ဒါ၄လဲပတ်နေခြင်းကျွန်တော်အသက်ရှင်နေဆိုတော့သင်္ကေတပဲလေ။အဲ့တော့ဒါ၄ပုံမှန်လဲပတ်ဖို့အတွက်အနိုင်ဆုံးလိုအပ်တဲ့စွမ်းရည်ကြီးတဲ့ကယ်လိုရီ1000ကနေ1400ဒီလိုအပ်ပါတခြားကိုရင်းကမ်ကယ်ဓာတုဖြစ်စင်တွေအတွက်ကယ်လိုရီ400လောက်ပိုလိုအပ်တယ်400ကနေ600လောက်အပ်တယ်ဆိုရင်ကျွန်တော်တို့မိတ်ဆွေတို့မြင်ဦးလိမ့်မယ်ဆေးဘူးလေးတွေဝယ်တဲ့အခါမှာမုတ်တွေဝယ်တဲ့အခါမှာဗာရေးထားလဲဆိုရင် based on 2000 ကယ်လိုရီဓာတ်ရဲ့လို့ခေါ်ပါတယ်ပညာရှင်အတော်များများကအရွယ်ရောက်ပြီးကျန်းမာသူတယောက်ဒီနေ့ကိုကယ်လိုရီ2000လောက်တော့လိုအပ်တယ်လို့သတ်မှတ်တယ်အဲ့တော့ based on 2000ကယ်လိုရီဓာတ်ရဲ့ဆိုပြီးသူကကြီးညွှန်းလာတာအဲ့တော့လူတူပူလျှော်နေအများကြီးရှိနေတယ်အဲ့ဒါကဒီလူတယောက်ချင်းစီရဲ့ကျန်းမာရေးအခြေအနေ life time အာကျန်းမာအလိမ်ကွဲပြားမှုအဲ့ဒါတွေပေါ်ပေါ်ဒီအများကြီးအပြောင်းအလဲတွေရှိပါတယ်ကျွန်တော်တို့ online ပေါ်မှာမြင်နေရတဲ့အခုကျွန်တော်လူတယောက်ရဲ့တနေ့တာလိုအပ်တဲ့ကယ်လိုရီပမာဏရှိတဲ့နဲ့ပမာဏပေါ့နော်ကျွန်တော်ပြောထားတယ်ဒါရဲ့လုပ်တဲ့လူတွေကဒီ2000ဆက် short စားတယ်ဟို1500စားတယ်1600စားတယ်1800စားတယ်1400စားတယ်အချိန်ဘယ်လောက်ကြီးစားလို့ရလဲဆိုရင်အချိန်အတိုင်းအတာတစ်ခုတည်း jacket တစ်ခုတည်းကနှစ်လသုံးလပြီးရင် refit ပြန်လုပ်ရတယ်ဒီ normal ကိုပြန်သွားရတယ်မသွားဘူးစင်စက်မပြတ်အဲ့လို calorie short ရယ်ဆိုရင်ခန္ဓာကိုယ်ကဆူဆူရွာရွာဆူဆူကြီးကျွမ်းသွားပါအများနဲ့ calorie short ခိုင်းထားတဲ့ diet ဒီ crash diet လို့ခေါ်ပါတယ်ခင်ဗျားတို့ရဲ့ခန္ဓာကိုယ်ဇီဝဖြစ်စုံဖျက်ဆီးနေတဲ့ diet ပါအဲ့တော့ကျွန်တော်တို့ Facebook ပေါ်မှာညီမလူလေးလာလို့ရတယ်ပေါ့နော်Facebook ပေါ်မှာဘယ်ရဘယ်ရဝိတ်ချတဲ့ page တွေဘယ်လိုလဲတော့ကျွန်တော်လည်းမသိဘူး personal attack လောက်တာမဟုတ်ဘူးเนาะမြည်သူမှန်းကျွန်တော်မသိဘူးအဲ့လို diet plan တွေကျွန်တော်ဝင်မကြည့်တာ calorie 1200 diet တွေ1400 diet တွေကို sharing နေလောက်ထားတယ်ကျွန်တော်တွေ့ရပါတယ်အရွယ်ရောက်ပြီးကျန်းမာသူတယောက်အနေနဲ့အဲ့လို diet တွေကအနိုင်ငယ်လွဲနေပါတယ်ခင်ဗျားတို့ starter တဲ့ပုံစံတွေပဲဗျာ Google မှာရှာကြည့်လိုက်ပါ3နှစ်အရွယ်ကလေးတယောက်တောင်မှတနေ့ကို calorie 1200လောက်လိုအပ်တယ်ခင်ဗျားတို့အရွယ်ရောက်ပြီးချမ်းမာသူတယောက်အနေနဲ့ကယ်လိုရီ1100စားတာကလွဲနေပါအဲ့ဒီအခါမှာမှုတ်စရာကယ်လိုရီတကယ်ပဲ1100 1300 1400စားနေရတဲ့ပုံကိုရှိတယ်လို့ပြောလိုက်မှန်ပါတယ်အဲ့ဒီပုံကိုဒီ medical issue တစ်ခုခုရှိနေမယ်သူ register တဲ့ diet လို့ခေါ်တဲ့အာဟာရဆရာဝန်တွေကလမ်းညွှန်ပေးထားတာကျွန်တော်တို့ဘာမှ blame လုပ်စရာမလိုဘူးသူတို့ဒီအာဟာရပညာရှင်အာဟာရဆရာဝန်တွေဖြစ်တယ်အဲ့ဒါကိုကျွန်တော်မပြောဘူးကျွန်တော်ပြောတာက YouTube fitness trainer တွေအနေနဲ့ဘာကြီးရေးထားမှမသိဘူးကယ်လိုရီ1200 1300ပဲကျန်းမာတဲ့သူတယောက်တော့အဲ့ဒီပမာဏကအရင်နေပါတယ်လွဲနေပါအဲ့တော့သူတယောက်ကိုကယ်လိုရီဘယ်လောက်လိုပါလဲ estimate ပေါ့အနည်းစားဆုံးတွက်ချက်လေးလေးကိုကျွန်တော်ရဲ့မကြာခင်ထွက်မဲ့ weight ချခြင်းအမှုပညာမှာသင်ပေးထားတယ်အဲ့ဒီစာအုပ်လေးမှာလေ့လာကြည့်လို့ရပါတယ်တွက်နေ3နည်းလောက်ကျွန်တော်သင်ပေးထားတယ်ဗျအဲ့တော့ခင်ဗျားတို့အဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်နော်အဲ့တော့အဟာရတွေအကြောင်းဆက်ပြောရမယ်ဆိုရင်အဟာရတွေအုပ်စုကိုဖွဲ့ကြည့်မယ်ဆိုရင်ね nutrient 5မျိုးပါဝင်ပါတယ်တဲ့ carbohydrate လို့ခေါ်တဲ့ကစီဓာတ်ရယ် protein လို့ခေါ်တဲ့အသားဓာတ်ရယ် fat လို့ခေါ်တဲ့အဆီဓာတ်ရယ် fiber လို့ခေါ်တဲ့အမြင့်ဓာတ်ရယ် water လို့ခေါ်တဲ့ရေရယ် vitamin တွေရယ် vitamin သက်ဆောင်ဓာတ်တွေ mineral သတ္တုဓာတ်တွေနော်အဲ့တော့5မျိုးအဓိကပါဝင်ပါတယ်အဲ့တော့မိတ်ဆွေတို့အနေနဲ့ဒီခုနှစ်မျိုးမှာတည်းနှစ်ပိုင်းထပ်ခွဲလို့ရတယ်။ပရိုတီးန်တွေ၊ကာဘိုဟိုက်ဒရိတ်တွေ၊ဖက်တွေကများများစားပြီးများများလိုအပ်တယ်။ဟုတ်တယ်ဟုတ်။သူတို့ကိုကျွန်တော်ကမက်ခရိုနျူထရီယန့်လို့ခေါ်တယ်။များများအများစားရမယ်ပုံစံ။ဗီတာမင်တွေ၊သတ္တုဓာတ်တွေ၊အမြင့်ဓာတ်တွေအာကြတော့မက်ခရိုနျူထရီယန့်လို့ကျွန်တော်တို့တွက်လို့ရပါတယ်။နော်အဲ့တော့မက်ခရိုနျူထရီယန့်ဆိုတာဘာလဲ။မက်ခရိုနျူထရီယန့်ဆိုတာဘာလဲ။လူခန္ဓာကိုယ်မှာလိုအပ်တဲ့အာဟာရအုပ်စုတွေကဘာလဲ။သိသွားပြီဆိုရင်နောက်ထပ်ဗီဒီယိုသင်ခန်းစာမှာကျွန်တော်အနေနဲ့အာဟာရအုပ်စုတစ်ခုတည်းအကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ်